This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Minglaba kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ7.9 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အတံလွင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတပါဝပြီးဆရာနာရှင်ပြည်ပနိုင်ငံဝေးပြီးကိုစိတ်နှပါပေးခင်လုံခြုံကြပါစေလို့ရေဒီယိုမြို့ချီဖွယ်ကများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးကာကွယ်ရေးဝန်ကြီးဌာနရဲ့စီးရီးသတင်းချင်းချုပ်ကိုတော့စောတော့စီမီကဖတ်ကြားတင်ပြပေးပါတယ်ရှင်။အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနမှနိုင်စင်ထုတ်ဝေတဲ့စီးရီးသတင်းချင်းချုပ်များကိုတင်ပြပေးပါတော့မယ်။တရင်များအရစစ်ကောင်စီတပ်သား၄ဦးသေဆုံးပြီး၂ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတင်ပြရှိပါရခင်ဗျာ။စစ်ကောင်စီနှင့်တိုက်ပွဲဖြစ်ပွားမှုများမှာကရင်နီကယားပြည်နယ်တွင်ဒီဇင်ဘာလ23ရက်နေ့နေ့လယ်တနာရီခန့်ကဖရူဆိုမြို့နယ်လောဘုဒါရပ်ကွက်တွင်အခြေကုပ်ယူရန်အင်အား50ဖြင့်စစ်ကြောင်းထိုးလာသည့်စစ်ကောင်စီစစ်ကြောင်းအား KNDF B04 KA ပူးပေါင်းတပ်များကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား၂ဦးသေဆုံး၍၂ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတင်ပြရှိပါရခင်ဗျာ။ချင်းပြည်နယ်တွင်ဒီဇင်ဘာလ23ရက်နေ့လယ်2:30မိနစ်ခန့်ကမင်းတပ်မျိုးနှင့်မင်းတပ်မျိုးနှင့်နှစ်မိုင်ခန့်အကွာအဝေးတွင်ခလာရ204မှအင်အား20ခန့်ပါလာသောပတ်ကင်းစစ်ကြောင်းကို CDF မင်းတပ်ကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိခဲ့သူများလည်းရှိကြောင်းသိရရှိပါရခင်ဗျာ။မန္တလေးတိုင်းတွင်ဒီဇင်ဘာလ23ရက်နေ့ညနေ 4:30 မိနစ်ခန့်ကတပိတ်ချင်းမျိုးနှင့်လက်ပံလာရွာဘက်မှာမရီယာဘက်သို့ဆင်းလာသောစစ်ကောင်စီ FW က9စီးပါရင်နှန်းရဲ့4စီးမြောက်ကိုဘိုးတော်တောင်အနီးတွင်ပြင်ဦးလင်ပကဖစင်ကူပကဖနှင့်ကောင်းငင်ဒေါ်လာရင်အင်အားစုအဖွဲ့တို့ကပူးပေါင်း၍ရှေ့ထွက်မိုင်း3လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရှိပါရခင်ဗျာ။စစ်ကောင်စီကျူးလွန်သောရာဇဝတ်မှုများမှာရှမ်းပြည်နယ်တွင်ဒီဇင်ဘာလ23ရက်နေ့နေ့လယ်2နာရီခန့်ကကလောမြို့နယ်အောင်ပန်းမြို့ရုံးမပန်လန်းစုံတွင်စစ်ကောင်စီတပ်နှင့်ရဲတပ်ဖွဲ့ကလူငယ်10ဦးကိုပိတ်ဆို့စစ်ဆေးဖမ်းဆီးသွားပြီးကလောတပ်နယ်တနေရာတွင်စစ်ကြောရေးပြုလုပ်နေကြောင်းသိရှိပါရခင်ဗျာ။ဒီဇင်ဘာလ23ရက်နေ့ကနတ်ဆန်မြို့နယ်ကုန်းသာကျေးရွာအတွင်းရှိစစ်ကောင်စီတပ်ကပစ်ခတ်လိုက်သည့်လက်နက်ကြီးကြောင့်ကျေးရွာအတွင်းအင်ဂျင်50ခန့်ပျက်စီးသွားကြောင်းသိရရှိပါရခင်ဗျာ။ဒီဇင်ဘာလ23ရက်နေ့ကကမာရွတ်မြို့နယ်တွင်မင်းတန်ကျော်ခမင်းတန်22နှစ်နှင့်လူငယ်တဦးကိုစစ်ကောင်စီဖွဲ့ဝင်များကတပိတ်ဖွဲ့မှဟုဆိုကာဖမ်းဆီးသွားခဲ့ကြောင်းသိရရှိပါရခင်ဗျာ။ဒီဇင်ဘာလ23ရက်နေ့ကတင်ငန်းကျုံမြို့နယ်တက်စီရင်မောင်းဦးအောင်စုကိုစစ်ကောင်စီဖွဲ့ဝင်များကဖမ်းဆီးခဲ့ကြောင်းသိရရှိပါရခင်ဗျာ။ယခုဖော်ပြပါသတင်းများကိုမြေပြင်သတင်းတာဝန်ခံများနဲ့သတင်းဌာနများမှဖော်ပြလာသောအချက်အလက်များပေါ်တွင်အခြေခံထားခြင်းဖြစ်ပါတယ်။ကျွန်တော်စောတဲလူနေပါ။ဗီဒီယိုအမျိုးချီမှာဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီးနောက်ဆုံးရသတင်းများကိုຫນွေဦးမှဖတ်ကြားတင်ပြပေးပါမယ်ရှင်။မနက်ခင်းသတင်းများကိုတင်ပြပေးပါတော့မယ်။ပထမဦးဆုံးသတင်းအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ၏ပြောရေးဆိုခွင့်ရှိသူများအဖြစ်ပုဂ္ဂိုလ်နှုတ်ဦးကိုပြောင်းလဲခန့်အပ်တောင်းပန်ပေးခဲ့ခြင်းပဲဖြစ်ပါတယ်။ဒီဇင်ဘာလ14ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ယုံကအမိန့်ကြေညာစာအမှတ်73မြင်းဆောင်2022ကိုထုတ်ပြန်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ၏ပြောရေးဆိုခွင့်ရှိသူများအဖြစ်ရခိုင်ခန့်အပ်တောင်းပန်ပေးထားသောပြည်ထောင်စုဝန်ကြီးများသည်ဝန်ကြီးဌာနဆိုင်ရာလုပ်ငန်းတာဝန်များများပြားလာသောကြောင့်လူပုဂ္ဂိုလ်နှုတ်ကိုပြောင်းလဲခန့်အပ်တောင်းဝန်ပေးလိုက်တယ်လို့ဖော်ပြထားပါတယ်။ခန့်အပ်တောင်းဝန်ပေးခြင်းခံရသူများမှာကာကြီး၊ဦးကျော်စောနိုင်ငံတော်သမ္မတယုံ၊ခါခွေ၊ဦးနေဖုံးလက်ဝန်ကြီးချုပ်ယုံတို့ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာနအသီးသီးပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများသည်၎င်းတို့၏ဝန်ကြီးဌာနများနှင့်သက်ဆိုင်သောအကြောင်းအရာများအတွက်ပြောရေးဆိုခွင့်ရှိသူများအဖြစ်တည်ရှိပြီးဖြစ်တယ်လို့ဆိုပါတယ်။သမနာယုံပြောရေးဆိုခွင့်ရှိသူသည်ယာယီသမနာ၏ဆောင်ရွက်ချက်များအစိုးရ၏မူဝါဒများနှင့်သမနာယုံ၏သက်ဆိုင်သည့်တည်င်းအချက်အလက်များကိုဦးစားပေးထုတ်ပေါ်ပြောကြားရမှာဖြစ်တယ်လို့ထုတ်ပြန်ပါသည်။
ဝန်ကြီးချုပ်ရုံပြောရေးဆိုခင်ရှိသူသည်ဝန်ကြီးချုပ်အပါအဝင်အစိုးရအဖွဲ့အတွင်းဆောင်ရွက်ချက်များအစိုးရ၏မူဝါဒများနှင့်သက်ဆိုင်သည့်သတင်းအချက်အလက်များကိုဦးစားပေးထုတ်ဖော်ပြောကြားရမည်လို့ဖော်ပြထားပါလိမ့်ခင်ဗျာ။ဆက်လက်ပြီးစစ်ကောင်စီဘက်ကကချင်ပြည်နယ်ဘက်မှ PDF အမည်ခံပြီးငွေကောက်ခံကဒေါ်လာရင်းနဲ့ PDF ကိုနမည်ဖြတ်ဖို့ကြိုးစားနေတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကဆိုပါတယ်။ဒီဇင်ဘာ14ရက်နေ့မှာပြည်ထောင်စုဝန်ကြီးဒေါက်တာတူခေါင်ကအသိပေးဆိုပါတယ်စစ်ကောင်စီဘက်ကဒေါ်လန်ရေးကိုနမည်ဖြတ်ဖို့အမျိုးမျိုးစ조사တဲ့ဗျူဟာတွေအများကြီးတဲ့ကအခုတလောခက်စိတ်စိတ်နေရတကာဖြစ်လာတာကလမ်းပေါ်မှာ PDF အမည်ခံပြီးငွေကောက်နေတဲ့ကိစ္စပဲဖားကန်လမ်းမှာလုံနေတဲ့ပုံစံနဲ့ဝက်လက်မှာလုံနေတဲ့ပုံစံကတပုံစံနဲ့ပါစစ်ကောင်စီနောက်လိုက်ပြည်သူစစ်နဲ့ပြူစောတိအဖွဲ့ဝင်တွေကိုလုံခိုင်းတာချင်းလဲတူသလိုလုံနီးလုံဟန်လဲတူတယ်အနီးနားမှာစစ်ကောင်စီစစ်ကြောင်းကလုံခြုံရေးပေးထားတယ်။တရင်ပြန်လာနဲ့ချက်ချင်းရုတ်ခိုင်းနေ။ဖားကန်လမ်းပေါ်မှာတော့ပိုထင်ရှားသွားတယ်။ကားသမားတွေက KIA ကောက်ပြီးသားဆိုရင် PDF တွေထပ်မကောက်ဘူးထင်ပြီး KIA ပေးလိုက်တဲ့ဖြတ်ပိုင်းပြတယ်။အဲ့မှာနောက်ကျောဘက် PTF BTF လို့ရေးချင်တာလို့ထပ်ရေးပြီးကောက်ပါလေရော။အဲ့မှာပေါ်တာပဲလို့ဝန်ကြီးကဆိုပါတယ်။အဆိုပါဖြစ်ရများကိုပြည်သူတွေသတိရှိကြရန်နဲ့လမ်းပိုင်းဆိုင်ရာကိုဂရုပြုရန်ဆိုထားပါတယ်ခင်ဗျာ။ပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆက်မိမိဆောင်ရွက်ရန်အရေးကြီးကြောင်းပြည်ထောင်ရေးဒုဝန်ကြီးခူတဲ့ဘူးကပြောကြားလိုက်ပါတယ်။ပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆက်မိမိဆောင်ရွက်ရန်အရေးကြီးကြောင်းပြည်ထောင်ရေးဒုဝန်ကြီးခူတဲ့ဘူးကပြောကြားလိုက်ပါတယ်။ဒီဇင်ဘာ14ရက်ပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်းရှိမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရာမှာပြည်ထောင်ရေးဒုဝန်ကြီးကပြောပါတယ်။မြို့နယ်များအနေဖြင့်ဒေတာမှလိုအပ်ချက်များကိုဆွေးနွေးကြစီလိုကြောင်းဒေတာအသီးသီးမှလိုအပ်ချက်ဆွေးနွေးခြင်းဖြင့်ရှေ့ဆက်ဆောင်ရွက်ရမည့်လုပ်ငန်းကိုတည်ရှိနိုင်မည်ဖြစ်ကြောင်းဒေါ်လန်ရေးတွင်ထဲထဲဝင်ဝင်ပါဝင်နေကြသူများဖြစ်၍အခက်အခဲများကိုညှိနှိုင်းဖြေရှင်း၍လုပ်ငန်းများဆောင်ရွက်သွားစီလိုကြောင်းပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆက်မိမိဆောင်ရွက်ရန်အရေးကြီးကြောင်းဆိုခဲ့ပါသည်ဆက်လက်၍ပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့အုပ်ချုပ်ရေးဦးစီးဌာန၏တာဝန်ရှိသူမှဝင်ကြီးဌာန၏လုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းပြောကြားခဲ့ပြီးနောက်တက်ရောက်လာသောမြို့နယ်ပအဖအဖွဲ့ဝင်များကရေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများနှင့်လိုအပ်ချက်များစသည်တို့ကိုရှင်းလင်းတင်ပြခဲ့ပါသည်။အစည်းအဝေးသို့ဒုဝန်ကြီးခူတဲ့ဘူးမှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတို့မှမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါလိမ့်ခင်ဗျာပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ၏လုပ်ငန်းဆောင်ရွက်ချက်များအားမွန်ပြည်နယ်၊ကယားပြည်နယ်နှင့်တနင်္သာရီတိုင်းဒေသကြီးတို့မှပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များကိုရှင်းလင်းခဲ့ပါသည်ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီကလက်ရှိဆောင်ရွက်လျက်ရှိသည့်လုပ်ငန်းများနဲ့ဆက်လက်အကောင်အထည်ပေါ်ဆောင်ရွက်မည့်လုပ်ငန်းစဉ်များအားရှင်းလင်းတင်ပြခြင်းအစီအစဉ်ပထမနေ့အဖြစ်မွန်ပြည်နယ်၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များအားဒီဇင်ဘာလ14ရက်နေ့ဗီဒီယိုကွန်ဖရင့်မှတဆင့်တင်ပြခဲ့ကြပါသည်တွေ့ဆုံဆွေးနွေးပွဲတွင်ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကအဖွဲ့အမှစကားပြောကြား၍အဖွဲ့ဝင်ဒေါ်မြတ်တီတာထွန်းကလက်ရှိဆောင်ရွက်လျက်ရှိသည့်လုပ်ငန်းများနဲ့ဆက်လက်အကောင်အထည်ပေါ်ဆောင်မည့်လုပ်ငန်းစဉ်များအားလည်းကောင်းအဖွဲ့ဝင်ဦးစီသူမောင်ကရေးရာကော်မတီများ၏လုပ်ငန်းဆောင်ရွက်ချက်များနဲ့ဆက်လင်း၍လည်းကောင်းရှင်းလင်းတင်ပြခဲ့ကြပါသည်ထို့နောက်တက်ရောက်လာကြသူများက CRPH ၏လုပ်ငန်းဆောင်ရွက်ချက်များနဲ့အစီအစဉ်များပုံမှန်ခိုင်မာအားကောင်းလာစေရန်အကြံပြုချွေးနွေးခဲ့ကြပြီးပြည်ထောင်စုလွှတ်တော်ကစားပြုကော်မတီအဖွဲ့ဝင်များကပြန်လည်ရှင်းလင်းဆွေးနွေးခဲ့ပါသည်ထို့နောက်ဥက္ကဋ္ဌဦးအောင်ကြည်ညွန့်က CRPH လုပ်ငန်းများပုံမှန်အားကောင်းလာစေရန်နဲ့ဒေါ်လန်၏အပေါ်အကျိုးထိရောက်စွာဆောင်ရွက်သွားမည့်လုပ်ငန်းများအပေါ်အကြံပြုချက်များအကြံဉာဏ်များပေးပို့ရန်မြစ်တာရက်ခံကြောင်းပြောကြားခဲ့ပါသည်ခင်ဗျာစကိုင်းတိုင်းမုံရွာချောင်းဦးမြင်းမူလမ်းပိုင်းကိုအရေးပေါ်လိုအပ်ချက်အရာယာယီပိတ်ထားလိုက်တယ်လို့သတင်းရရှိပါတယ်။ဒီဇင်ဘာ14ရက်ညပိုင်းမှာချောင်းဦး PDF ကအသိပေးဖော်ပြပါတယ်။မုံရွာချောင်းဦးမြင်းမူလမ်းပိုင်းကိုယခုကြေညာချက်ထုတ်ပြန်ချိန်မှာဆ ாய் ၍နောက်ထပ်ကြေညာချက်တစ်စုံတရာမထုတ်ပြန်မီအထိအရေးပေါ်လိုအပ်ချက်အရာယာယီပိတ်ထားလိုက်ပါတယ်လို့ဖော်ပြပါတယ်။ယာယီပိတ်ထားချိန်တွင်ကြေညာချက်ပါလမ်းပိုင်းကိုပြည်သူတို့၏လုံခြုံရေးအတွက်လုံးဝအသုံးမပြုကြပါရန်အသိပေးနှိုးဆော်ထားပါတယ်။အထက်ပါလမ်းပိုင်းတွင်သွာလာနေကြသောမော်တော်ယာဉ်များအနေဖြင့်အန္တရာယ်ကင်းရှင်းစေရန်အတွက်ရောက်ရာအရက်တွင်ခိတ္တရန်နာထားကြပါရန်နှင့်အဆိုပါလမ်းပိုင်းကိုလည်းလက်ရှိအသုံးပြုလျက်ရှိနေသောမိမိ၏ဆွေမျိုးမိတ်ဆွေများကိုထပ်ဆင့်အကြောင်းကြားပေးကြပါရန်မြစ်တာရိတ်ခံထားပါသည်ခင်ဗျာ
ထင်းလင်းမြို့အထိုင်တပ်နဲ့ရွှေအောင်သာအထိုင်တပ်ရောထွေးစစ်ကြောင်းညောင်ဟောင်းကျေးွာအနီးတစ်ဝိုက်တို့ရောက်လာစဉ် YRA ထင်းလင်းကင်းထောက်ရဲဘော်ပစ်ခတ်၍စစ်ကောင်စီတပ်ကတဦးတိစုံးနေပါတယ်။ဒီဇင်ဘာ14ရက်ညနေပိုင်းမှာစစ်ကောင်စီတပ်စစ်ကြောင်းကိုရောတော်လန်ရေးတပ် YRA ထင်းလင်းဤတရင်သုံးတပ်ခွဲတက်ကင်းထောက်ရဲဘော်တို့ဦးမှအနီးကပ်ပစ်ခတ်ခဲ့တယ်လို့အတည်ပြုဆိုပါတယ်။ထင်းလင်းမြို့နယ်အတွင်းလှည့်လည်မိချို့လူရက်တပ်ဖြတ်လျက်ရှိသောထင်းလင်းမြို့အထိုင်တပ်နှင့်ရွှေအောင်သာအထိုင်တပ်ရောထွေးစစ်ကြောင်းဟာညောင်ဟောင်းကျေးရွာအနီးတစ်ဝိုက်သို့ရောက်လာစဉ်ရောတော်လန်ရေးတပ် YRA ထင်းလင်း၏တပ်ရင်း3တပ်ခွဲ1ကင်းထောက်ရဲဘော်2ဦးမှအနီးကပ်ပစ်ခတ်ခဲ့ပါသည်တဦးထိခိုက်သေးဆုံးခဲ့တယ်လို့ဆိုပါတယ်၎င်းကင်းထောက်ရဲဘော်နောက်ဆုတ်ချိန်တွင် YRA ထင်းလင်းတပ်ခွဲမှလက်နက်ကြီး9ချပ်ပစ်ခတ်ခဲ့ရာ9ချပ်လုံးထိချက်ကောင်းခဲ့ကြောင်းသတင်းရရှိပါသည်အဆိုပါအထိနာသွားသောရောထွေးစစ်ကြောင်းဟာညောင်ဟောင်းကျေးရွာသို့မဝင်နိုင်တော့ဘဲထန်းစင်တစ်ခုကြောပိုးတစ်ခုလက်ပြက်လူဆဲဆဲလူနာနဲ့ဒဏ်ရာရတွဲခေါ်သူ၅တွဲဖြင့်နောက်ပြန်ဆုတ်သွားကြပြီးအောင်းရွာသို့ဝင်ရောက်သွားကြတယ်လို့သတင်းရရှိပါရခင်ဗျာ။စကိုင်းတိုင်းကလေးမြို့နယ်နန်းချောင်းရွာကိုမီးရှို့ဖျက်ဆီးသွားတဲ့စစ်ကောင်စီတပ်များမတန်ဆွမ်းအမျိုးသားတအုပ်ဖြစ်တဲ့ BX Sanling ကိုတပ်ဖြတ်ထားခဲ့ပါတယ်။ဒီဇင်ဘာ14ရက်မနက်ကထွက်သွားတဲ့စစ်ကောင်စီတပ်များဟာနန်းချောင်းရွာမှာကျူးလွန်ခဲ့တဲ့ဖြစ်စဉ်ကို CNO အချင်းတွင်းအထက်ပိုင်းဒေသကအတည်ပြုဆိုပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနယ်မြေရှင်းလင်းရေးအဖြစ်နန်းချောင်းရွာထဲသွားစဉ်မတန်ဆွမ်းအမျိုးသားတအုပ်ဖြစ်တဲ့ BX Zackling ကိုအကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါများကတပ်ဖြတ်ကအလောင်းကိုမီးရှို့သွားခဲ့တာကိုတွေ့ရှိရပါတယ်လို့ဆိုပါတယ်အကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါများဟာဒီဇင်ဘာ12ရက်မနက်ပိုင်းကနန်းချောင်းရွာအရှိတ်ဘက်ကနေလက်နက်ကြီးပစ်ကူတွေနဲ့တက်လာပြီးနန်းချောင်းရွာအနီးမှာ CNDF Apartheid Region PDF ကလေးကလေးချင်းရိုင်ဖယ် KCR CSS Giant Revolution Force GRF People Defense Army PDA Harmonious Northern Hood ပူးပေါင်းတပ်ဖွဲ့နဲ့မိနစ်အနည်းငယ်ကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ယင်းနေ့မှာပဲစစ်ကောင်စီတပ်ကနန်းချောင်းရွာကလူနေအိမ်16လုံးနဲ့ခရီးရန်ဖျားချောင်းတစ်ချောင်းကိုမီးရှို့ပြီးယမန်နေ့ဒီဇင်ဘာ13ရက်နေ့ကလူနေအိမ်4လုံးကိုထပ်မံမီးရှို့ခဲ့ပါတယ်ခင်ဗျာစစ်ကောင်စီတပ်မှအကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဘဲခုံမြို့နယ်စိုင်ခွန်နားဆေးရခြေရွာတို့လက်နက်ကြီးကျခဲ့ပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဒီဇင်ဘာ14ရက်မနက်ပိုင်းမှာစစ်ကောင်စီတပ်ကရန်တမ်းပစ်ခတ်ခဲ့တာလို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဘဲခုံကအတည်ပြုဆိုပါတယ်ဒီဇင်ဘာလ14ရက်မနက်7နာရီခွဲကတည်းကစစ်ကောင်စီမှအကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဖေခုံမြို့နယ်စိုက်ခွန်နားဆေးရခြေရွာတို့လက်နက်ကြီးကျခဲ့ပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာမစိုးရိမ်ရရရှိခဲ့ပါတယ်လို့ဆိုပါတယ်စစ်ကောင်စီတပ်များဟာနယ်မြို့များမှာလက်နက်ကြီးများကိုလူနေရပ်ကွက်များအတွင်းသို့ရန်တမ်းပစ်ခတ်မှုများကြောင့်မကြာခဏအရက်သားထိခိုက်သေးဆုံးမှုများရှိခဲ့ပါတယ်ခင်ဗျာယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio Energy သတင်းတော်မင်းမင်းကပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ຫນွေဦးမှာပါခင်ဗျာအခုဆက်လက်ပြီးတိရစ္ဆာန်ဖြစ်သူတွေရဲ့အမှုပြုညာရှင်တွေကိုမြစ်တဲ့ရက်ခံချက်အနေနဲ့တင်ပြပေးဖို့ရှိပါတယ်ကျမတို့နိုင်ငံတော်ကြီးဟာအဆင်ပြေပျော်ရွှင်နေတယ်ဆိုတဲ့ပုံသင်းခံရမှုမှာအငြင်းမခံလိုက်ဖို့အခုလိုမြစ်တဲ့ရက်ခံထားတာကိုနားဆင်ကြရမှာဖြစ်ပါတယ်ရှင်ဒီလူဦးတော်လမ်းရေးမှာမပါဝင်ကြတဲ့သူတွေပါဝင်နေရနေရပ်တန့်သွားတဲ့သူတွေဆက်လက်ပြီးတော့ပါဝင်ဖို့ဟိုတုံ့ဆိုင်သွားကြတဲ့သူတွေပေါ့เนาะအချံလုံးဝမပေးချင်ဘူးဒါပေမဲ့ဘာဖြစ်စားနားလည်မှုတွေအများကြီးပေးပါတယ်လို့ဘာဖြစ်လို့လဲဆိုတော့အမှုပညာတွေအမှုပညာရှင်ဆိုတာကအခုအချိန်မှပေါ့เนาะအဲ tragedy လို့အချိန်ကြာမှစဉ်းစားမိတာပေါ့နော်ပြန်လည်တွေးတော့မိတာကိုဘွားလေးတက်ဆုံးသွားတော့မှငါဘွားလေးကဘလို့ပါလားဆိုပြီးတော့ပေါ့နော်အနုပညာသည်ဆိုတာလူတိုင်းလူတိုင်းမျက်နှိုးတဲ့လူချင်းနဲ့ပေါ့နော်လူတိုင်းတက်မှတ်တဲ့အောင်မြင်မှုရှိတယ်ကြောကြားမှုရှိတယ်ငွေချေးရှာရဘလောက်ပဲပင်မန်းနဲ့ခက်ခဲတဲ့ပြောပြောဘလောက်ပဲကိုဘွားကိုမပိုင်ဘူးပြောပြောwe were not တွေ့တာပဲဒီ profession ကဒါကတော့မန်ဒူဆိုလက်ခံရမယ်ပြီးရင်ချစ်ခင်တဲ့သူတွေပေါ်တယ်အမအခုကိုမကိုတွေအကုန်တုံးရတော့မှလေအိုးကိုမင်းသမီးဆိုတော့ဘွားကိုချစ်ခင်ခဲ့တဲ့သူတွေတခါမှဟိုတောင်းတခဲ့ရတဲ့အစားအသောက်ရှင်ပစ္စည်းတွေဆိုတော့မရှိဘူးပေါ့နော်အဲ့တော့ပြောချင်တာကအမှုပညာတဲ့ဘွားဆိုတာလူတိုင်းရဲ့ချစ်ခံရတယ်လူတိုင်းရဲ့အမျက်နှိုးခံရတယ်လူတိုင်းရဲ့ရှေ့ဆုံးကနေဦးစားပေးခြင်းခံရတယ်အဲ့တော့ဒီဘဝကြီးတစ်ခုလုံးကြီးကိုအဆုံးတက်ပြလိုက်ဖို့ထားခဲ့ပြီးတော့ဒီလမ်းကြီးကို
ငါတို့တော့ရှောက်လိုက်မယ်ဆိုတာကြီးကကြတော့အိုတန်မိုးထားတဲ့ရေချိန်အနေနဲ့နေပေါ်မှာမူတည်သွားတယ်ဆိုတော့အဲနားလေတယ်ဘာဖြစ်လို့ဆိုတော့အားလုံးကအသွေးမတူကွဲပြားကြတာပေါ့နော်အားလုံးကကိုယ်ရွေးချယ်မှုနဲ့ကိုယ်ဖြစ်တဲ့အတွက်မက်ဖစ်ဇန်ကအကြံပေးပြောကြားခြင်းအလင်းမရှိပါဘူးဒါပေမဲ့အဲမေတ္တာရက်ခံခြင်းတော့ရှိတယ်ဘာလဲဆိုတော့ဒီမျိုးတော်လည်းရေးတိုက်ကိုရာအဒီနိုင်ငံမှာခစ်ဆက်ဆက်စစ်အာဏာရှင်အောက်မှာဟိုကြရှုံးခဲ့ရတာပေါ့နော်အာဟိုကြရှုံးခဲ့ရတော့လေလူသူတို့ရဲ့အမြင်မှာဒီလူတွေကခဏပါပဲဟိုအာဏာနဲ့လက်နက်နဲ့ကြောက်စိတ်သွင်းပေးလိုက်တာနဲ့အာငါတို့လက်ထုတ်ထဲကဖြစ်ပါတယ်ဆိုတော့မြန်မာပြည်သူပြည်သားတွေအပေါ်ဒီမြန်မာစစ်အာဏာရှင်တွေရဲ့အင်းအမြင်သိခံရတဲ့ဒုညိုးတွေဖြစ်တော့ဘယ်တော့မှအရှုံးမပေးလိုက်ပါနဲ့ပေါ့နော်အမြဲတမ်းတွန်းလှန်နေပါရတဲ့အနည်းနဲ့အပဝင်နေပေးပါလို့အချစ်ခင်ဆိုတာနဲ့ပဲအဒုညိုးပြတာရက်ခံမယ်စနာတော့အကြံမပေးလို့ပါဘူးအားလုံးကကိုယ့်ရဲ့တမိုးထားရကိုဘလို့ကုန်တိတ်ခါနဲ့ဘလို့တိတ်ခါနဲ့ဒီလောကကြီးကထွက်သွားခြင်းလေပေါ့မဟုတ်ဘူးဒီပဲမက်ဖစ်ဆိုကလူသားဆိုတာရှင်းတန်းရတာပေါ့နော်ငါတို့ဘလို့နာမည်ဂုံတရင်းနေနဲ့ကြံဘာလို့ဆိုလူကခန္ဓာနဲ့အတက်ကအခါခါရှုံးတာပဲလေခန္ဓာတက်ကတစ်ခါပဲသိမယ်အရှင်းနဲ့တိတ်ခါမလုံးဝအမြဲရှုံးနေဆိုကိုရင်းစာသားလေးတိုင်းမှာပေါ့နော်အခုတလောတော့ပေါ့နော်လက်တဆုပ်စာရှိတော့ကိုယ့်ရဲ့တော်လိုင်းရင်မောင်းနှမအချင်းချင်းကဆိုရင်တော့မအကြံပြုပြောစားသားတွေကိုကိုအမြဲတမ်းအားပေးတဲ့စကားတွေကိုပြောချင်လားဆိုပြောချင်ပါတယ်ပေါ့နော်တစ်ဖက်ကနေလှည့်စင်စားကြည့်ရင်ပေါ့နော်တစ်ဖက်ကနေဟို social media ပေါ်တက်ရင်ဒါကတော့ဖြစ်တယ်အထူးသဖြင့် matter ဆိုဘယ်တော့မှအရန်စိတ်ထဲမှာကြေကွဲသွားလဲဆိုတော့ democracy တွေတော့ democracy တွေတော့ international community တွေလည်းပါတယ်ချိတယ်ဆိုတော့အမကလည်း english ကိုအရန်မကျွမ်းမိနဲ့အာ english ကိုငါတင်ပြမယ်ပြောဆိုမယ်ပေါ့နော်အပြောအဲ့ပွဲမှာပြောထုံးစံအတိုင်းပဲငိုဦးချင်းတို့အကြောင်းတွေပြောတော့ငိုဟိုဒီအဲ့ပြီးတဲ့ပြီးပွဲပြီးတော့ live လေးပြန်ကြည့်မယ်ပေါ့နော်ဆိုပြီးတော့ Facebook လေး scroll လိုက်တော့ဟဲ့အာငိုရိုးပြီးတော့ရွာနေမရှိခံရတာငါတို့တွေဒီလိုတွေအာ international အောက်မှာ all scroll လို့တော့တခြားခြားသူတွေကအိုးအေးလို့နိုင်ငံတကာကြည့်ရင်ဟင်မြန်မာပြည်ကလူတွေဒီမိမကကြတော့ဘူပြီးတော့သူ့နိုင်ငံသားဖြစ်တယ်သူများတွေကြတော့ easy ပါပွဲတွေလည်းနေလုပ်လို့ပါဖြစ်နေမလားမသိဘူးပေါ့နော်စိတ်ထဲမှာအာဖြစ်တယ်ဒါပေမဲ့တစ်ဖက်ကပြန်စဉ်းစားကြည့်ရင်လေအမထရီဇရူလို့ဒီမျိုးတော်လိုင်းရေးမှာပါဝင်ခဲ့ကြတယ်ဟုတ်တယ်ဆုံးရှုံးသွားတယ်အောင်မြင်မှုတွေမရှိတော့ဘူးကြိုးစားမှုတွေမရှိတော့ဘူးစိတ်စိတ်တွေမရှိတော့ဘူးအမထရီဇရူဆုံးရှုံးစရာဘာမှမရှိဘူးလို့ပြောတယ်ဒါပေမဲ့ကို value ထားတဲ့ကိုစိတ်ထက်ကိုတမိုးထားတဲ့ကိုရည်တည်ချက်ကိုခံယူချက်ပေါ်သစ္စာမဖောက်တဲ့ဟာတွေဒါတွေအမပိုင်တယ်အမမြတ်လို့ရအမသမီးလေးတွေအမနေလို့ရတယ်ဟုတ်စိတ်ထဲမှာလွတ်လွတ်လပ်လပ်နေလို့ရတယ်။ကိုလွတ်လပ်မှုကိုပိုင်တယ်။ရွာရင်မီးရှို့တယ်။ကိုမချိနှက်ဘူး။ကိုပြောတယ်။ចောင်းသားတွေကိုအချမ်းဖတ်တယ်။ဒီအချမ်းဖတ်ပုံကိုငါတို့ရှုံချပါတယ်လို့လို့ရတယ်။မတို့ profile အမဲချိန်လို့ရတယ်။မတို့ရှင်ထဲမှာရှိတယ်။မတို့ပြောချင်တဲ့စကားတွေကိုမတို့ဒီနားကိုရဲရဲဝုန်းဝုန်းရှောက်ခဲတဲ့အတွက်မတို့ရက်တည်နိုင်တယ်။မတို့ပြောဆိုနိုင်တယ်။မမကပြည်တွင်းထဲမှာဆိုရင်အမဒါတွေဘယ်ပြောနိုင်ပါလဲ။အာဒီလက်နက်နဲ့အာဏာရဲ့ချိန်ချောက်မှုတွေအောက်မှာအကြောက်ရွံ့နေရမှာပေါ့နော်အဲ့တော့အဒီလမ်းကိုရှောက်ကြတဲ့သူတွေကဓမ္မအမှန်တရားကိုယ့်ရဲ့ဂုဏ်သိက္ခာကိုယ့်ရဲ့တရားမျှတမှုကိုယ့်လွတ်လပ်ရေးအတွက်တိုက်ပွဲဝင်တဲ့သူတွေကတစ်ချိန်တည်းမှာပဲမျှတစွာဆက်ဆံခံရတဲ့လူအတိုင်းဝိုင်းလေးတွေမှာနေရတယ်တရားအုပ်ရဲ့တရားတူရဲ့တူသိက္ခာတွေကိုလေးစားတန်ဖိုးထားမြင်လို့တဲ့အတိုင်းဝိုင်းတစ်ခုမှာလူတွေတို့ရှင်တန်ရတယ်ပြောဆိုရတယ်လှူရှားရတယ်ပြီးရင်မတို့ရဲ့အတန်မတို့ရဲ့ရှင်ဝင်ခံစားချက်မတို့ရဲ့အတွေးအမြင်တွေအားလုံးကိုလွတ်လပ်စွာဖော်ထုတ်ခွင့်ရှိတယ်အကြံဖတ်မှုကိုရှုံချခွင့်ရှိတယ်အဲ့အတွက်ကြောင့်မလို့မတို့ဒီတော်လိုင်းမှာပါဝင်ခဲ့ကြတယ်အားလုံးကလေးပြာကြီးကိုဟိုကြည်ကြည်နက်နက်ကြီးတန်ရှင်းရှင်းနဲ့ရှင်တန်နေရပေါ့နော်အဲ့တော့ပြီးတော့အားလုံးပြောချင်တာကမတ်ရှစာကတော့ဒီပွဲကြီးကပြီးပြီပဲဘလောက်ကြာကြာရှိနေမယ်အားလုံးနဲ့အတူရှိနေမယ်နိုင်နေဝင်နေအမြဲတမ်းနေမယ်နိုင်တာထက်ပို့ထမ်းနိုင်မှုလေလူတွေနဲ့များစူးစမ်းနေတယ်အမလုံးပေးနေတာဒါပဲဖြစ်တဲ့အတွက်
ီအရာတွေနဲ့အမှရှင်းတယ်ပဲဒါတော့ဒီတော်လည်းညီကောင်မမတွေအားလုံးကဒီကနေပြီးတော့အဲပေးနိုင်တဲ့အားလေးဖြစ်မလားတော့မသိဘူးပေါ့နော်အဲအားလေးဖြစ်ပါစေလို့ပဲအမှရည်ရွယ်ပါတယ်အားလုံးကကိုယ့်ရဲ့အချက်လို့နဲ့ကိုဆိုတော့ဒါပေမဲ့ဖြစ်တဲ့နည်းလေးနဲ့တော့အဲပါဝင်ပြီးပါဘယ်တော့မှအကျဉ်းမခံပါနဲ့မပူပေါင်းပါနဲ့သူတို့အာဒီတိုင်းကြီးကအဆင်ပြေပျော်ရွှင်နေပါတယ်ဆိုတော့ဟုတ်သေးထိုင်ရမှုတွေမှာဘယ်တော့မှအငြင်းမခံလိုက်ပါနဲ့လို့ပဲဒီမှာတောင်းပန်ချင်ပါတယ်ဟုတ် Thank you ပါဗီဒီယိုညွှန်ချီမှာဆက်လက်တင်ပြနေကြရတယ်အခုဆက်လက်ပြီးပြည်သူ့ခုခံစစ်တရင်များကိုမျိုးဦးလိပ်ပြာမှဖတ်ကြားတင်ပြပေးပါရမရှင်ပထမဦးစွာ KNU တပ်မဟာငါနယ်မြေတိုက်ပွဲများမှာစစ်သား2ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။ KNU တပ်မဟာငါနယ်မြေဒွဲလိုးမြို့နယ်ဘောကလူတောင်စီဘီလင်းချောင်းအနီးဒဇမလ12ရက်နနက် 8:25 မိနစ်ကအကြံဖတ်စစ်တပ်နှင့် KNL တို့ကြားတိုက်ပွဲဖြစ်ပွားခဲ့ရာစစ်သား2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့ကြောင်း KNU မူတော်သတင်းစင်ကထုတ်ပြန်ထားပါတယ်။အလာဒူဒဇမလ12ရက်နနက်9နာရီခန့်မှ17နာရီခန့်အထိလူတော်မျိုးနယ်လဲမူပလော့ကျေးရွာအုပ်စုထော်မူပလမဲရှိအကြံဖတ်စစ်ကောင်းစီချေကုတ်စခန်းကို KNL တပ်ဖွဲ့မှဝင်ရောက်တိုက်ခိုက်ခါစခန်းသင်းတစ်လုံးကိုမိရှို့ဖျက်ဆီးခဲ့ကြောင်းဒဇမလ17ရက်နနက်9နာရီ22မိနစ်ကလည်း KNL တပ်ဖွဲ့များကဖာကွန်ကမောင်းကလန်းပေါ်ရှိစင်ဆွဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်မှာကတော့ပေါ့မြိုနယ်ညောင်ရင်ကျေးရွာအနီးတိုက်ပွဲများမှာစက္ကဆစစ်သားထိခိုက်မှုများတဲ့တဲ့တင်မှာမကွေးတိုင်းပေါ့မြိုနယ်ဇီးပြားကျေးရွာမှညောင်ရင်ကျေးရွာသို့စစ်ကြောင်းထိုးပြီးပွင်ရောက်လာသောအကြံဖက်စစ်ကောင်စီတပ်ဖွဲ့ကိုတိုက်ခိုက်ခဲ့ရာစစ်သား၈ဦးထပ်မံတေဆုံးပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်း Your Defense Force ဂျောကဆိုပါတယ်နိုဝင်ဘာလ28ရက်နနက်8နာရီမိနစ်30ခန့်ကစတင်ပြီးအကြံဖက်စစ်ကောင်စီတပ်နှင့်ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့ရာတနအိခွဲခန့်ကြားအပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား၈ဦးထပ်မံတေဆုံးကပြည်သူ့ကာကွယ်ရေးရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းထုတ်ပြန်ထားတာပါဆက်လက်ပြီးမတ်တရားရင်စစ်သားများစီးနင်းလာသည့်စိုက်ကဲ12စီးကိုပြစ်ခတ်ထိုက်ခိုက်ခဲ့တဲ့သတင်းတင်ဆက်မှာပါမန္တလေးမတရာမြို့နယ်တွင်အကြမ်းဖက်စစ်သားများစီးနင်းလာသည့်စိုက်ကဲ12စီးကိုပြစ်ခတ်တိုက်ခိုက်မှု5ဦးသေဆုံးကြောင်းဒေသခံ PDF ကဆိုပါရယ်ဒီဇင်ဘာလ13ရက်နေ့တွင်အကြမ်းဖက်စစ်တပ်ဖမ်းဆီးထားသည့် PDF ရဲဘော်4ဦးကိုတစားခံပြုလုပ်ခါအရက်သားအသွင်ယူပြီးစိုက်ကဲ12စီးဖြင့်ဆဲတောင်ဘောင်တို့လာရောက်စဉ်ဒေသခံကာကွယ်ရေးတပ်ဖွဲ့များကကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်သား5ဦးသေဆုံးခဲ့ကြောင်းသိရှိရပါသည်အကြံဖက်စစ်တပ်ကဒဇာဂန်ဖြစ်ဖမ်းဆီးခေါ်ဆောင်လာသည့် PDF ရဲဘော်၄ဦးမှ၂ဦးသည်ထွက်ပြေးလွတ်မြောက်ခဲ့ပြီးကျန်တဲ့ဦးကိုအကြံဖက်စစ်တပ်ကပြန်လည်ဖမ်းဆီးသွားတယ်လို့နဆိုးကာကွယ်ရေးအဖွဲ့ကဆိုပါတယ်မုံရွာပသိမ်လမ်းပိုင်းတွင်စစ်ကားနှင့်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်တဲ့သတင်းဆက်လက်တင်ဆက်ပါမယ်မုံရွာပသိမ်လမ်းပိုင်းတွင်အကြံဖက်စစ်တပ်ရင်တန်းနှင့်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား၈ဦးသေဆုံးခဲ့ကြောင်းရင်းမာပင်ခိုင်တရင်16ကဆိုပါတယ်ဒီဇင်ဘာလ12ရက်နေ့တွင်ရွှေတောင်ဦးကုန်းမှမုံရွာပသိမ်လမ်းအတိုင်းဆင်းလာသည့်စစ်ကား၅စီးနှင့်ချင်းလင်းစစ်ကြောင်းကိုမုံရွာပသိမ်လမ်းပိုင်းတနေရာတွင်ဒေသခံကာကွယ်ရေးတပ်ဖွဲ့များက၄နေရာခွဲပြီးပရိသာမိုင်း၄ဆိုင်ဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကစစ်သား၈ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထုတ်ပြန်ခဲ့ပါသည်။နောက်ဆုံးအနေနဲ့နန်းစံတိုက်ပွဲတွင်စစ်တပ်ဖက်မှ50နီးပါးသေဆုံးပြီး24ဦးအရှင်ဖတ်မိတဲ့သတင်းတင်ဆက်ပါမယ်။ရှမ်းပြည်နယ်နန်းစံတိုက်ပွဲတွင်စစ်တပ်ဖက်မှအလောင်း50နီးပါးရရှိပြီး24ဦးကိုအရှင်ဖတ်မိကြောင်း TNL မြေပြင်သတင်းရင်းမြစ်များကရှမ်းတန်တော်စင်သတင်းဌာနကိုထုတ်ပေါ်ပြောဆိုပါရယ်။စစ်တပ်နှင့် TNLA တိုက်ပွဲတွင်စစ်တပ်ဖက်မှအထင်အားပြီး TNLA ဖက်မှလည်းကြာဆုံးမှုရှိကြောင်းစစ်တပ်ဖက်မှအင်အားတရာရှိသောစစ်ကြောင်းတစ်ခုလုံးအကုန်သေးဆုံးသွားသည်ဟုသိရှိထားကြောင်းမြောက်ပိုင်းမဟာမိတ်သုံးဖွဲ့အနေနဲ့စည်းဆက်သောသတင်းရင်းမြစ်တွေထပ်မံသိရှိရပါတယ်ရှင်
ဗီဒီယိုအသစ်ကြီးပရိသတ်တွေကိုဆက်လက်ပြီးထုတ်လွှင့်ပေးမှာကတော့ PPTV ရဲ့နေ့စဉ်သတင်းများဖြစ်ပါတယ်။ထထအင်္ဂါအောင်မှဖတ်ကြားတင်ပြပေးပါရစေ။အခုတင်ဆက်ပေးမှာကတော့အကြံဘတ်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာလို့ပဋိမုရွာလမ်းဘေးဝေးရာကပြည်သူတွေမနက်လင်းအားကြီးအချိန်မှာထွက်ပြေးနေရတဲ့သတင်းမှာအကြံဘတ်စစ်တပ်ရဲ့လက်ဗရောင်းတောင်းနီမှာတက်ဆွဲထားတဲ့စစ်ကြောင်းကပဋိမုံရွာကားလန်အတိုင်းရမတတာဘက်ကိုဦးတည်လာနေတဲ့အတွက်ပဋိမုံရွာလမ်းဘေးဝေးရာကပြည်သူတွေဒီကနေ့မနက်လင်းအားကြီးအချိန်မနက်2နာရီခွဲအချိန်ကတည်းကထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေက PPTV ကိုသတင်းပေးဖို့ပြောကြားပါတယ်။မနေ့ကလက်ဗရောင်းတောင်တော်မှာတက်ဆွဲထားတဲ့စစ်ခွေးတွေကပဋိမုံရွာလမ်းအတိုင်းရမတတာကိုဦးတည်ပြီးတော့ပြန်လာတယ်။ဒုံတော်ကြီးရွာမှာရှိတဲ့နေတွေကိုဝင်ရောက်ဝင်နောက်တာတွေပြုလုပ်နေတာ။ကုံတော်ရွာနဲ့ဒုံတော်ရွာကဘုံကြီးကျောင်းနေမှာတက်ဆွဲထားပါတယ်။ဒီနေ့မနက်2နာရီလောက်မှာအဲ့ဒီတက်ကလှုပ်ရှားလာပြီးအကျူကုန်းခေါ်လေထန်ကုန်းကစပြီးလက်ဗရောင်းကြီးစင်တောင်အနာကကြီးရွာတွေတိတ်ရှောင်နေရပါတယ်လို့ရင်းမပင်စလင်ကြီးရွာပေါင်းစုံတပိတ်ဦးဆောင်ကော်မတီဝင်တဦးက PPTV ကိုပြောပါတယ်။အကြံဘတ်စစ်တပ်ကဒီနေ့မနက်အထိရမတတာမြောက်ထိပ်ကကြီးရွာနှစ်ရွာမှာဝင်ရောက်ဝင်နောက်နေတယ်လို့ရမတတာတောင်ထိပ်ကကြီးရွာနှစ်ရွာကိုလည်းမနိညာကအကြံဘတ်စစ်တပ်ကတက်ဆွေးထားပါတယ်။လက်တလောလက်ဗရောင်းတောင်ကြီးစင်တောင်အနီးအနာကကြီးရွာ73ရွာခန့်ထွက်ပြေးတိမ်းရှောင်နေရပြီးတော့ဆွေးရှောင်ပြည်သူ 12,000 ခန့်စာဝတ်နေရေးအခက်အခဲကြီးကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။ရာသီဥတုဆိုးရွားတဲ့အတွက်တက်ကြီးရွယ်ဦးတွေနဲ့ကလေးငယ်တွေရဲ့ကျန်းမာရေးအခြေအနေစိုးရိမ်နေရတယ်လို့လည်းဒေသခံတွေကပြောပါရယ်။ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်မှာလက်ဗရောင်းတောင်ကတရုတ်တွေနှစ်ခုအတွက်နေရပြောင်းချိန်မှာအကြံဘတ်စစ်တပ်ကလက်ဗရောင်းတောင်အနီးကကြီးရွာတွေကိုဝင်ရောက်ဝင်နောက်မှုတွေပြုလုပ်နေတာလည်းဖြစ်ပါရယ်။ဆလတ်တင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးတချို့နဲ့UK ရောက်မြန်မာပြည်သူတွေတွေ့ဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညီညွတ်ရေးအစိုးရနိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမော်စီမံကိန်းဗန္ဒာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်တို့နဲ့ UK ရောက်မြန်မာပြည်ပွားပြည်သူများတွေ့ဆုံပွဲကိုဒီဇင်ဘာလ17ရက်ကဗီဒီယိုကွန်ဖရင့်ကနေတဆင့်ပြုလုပ်ခဲ့ပါတယ်ဆွေးနွေးပွဲမှာပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကတော်လှန်ရေးစတင်ချိန်ကနေယခုအချိန်ထိလက်တွဲနေကြတဲ့တော်လှန်ရေးရဲဘော်ရဲဘက်တွေကိုစောင့်ရွက်ပြီးစီမှုတွေလက်ရှိအခြေအနေအခက်အခဲတွေမျှဝေလိုကြောင်းပြောကြားခဲ့ပြီးစီမံဘဏ္ဍာဝန်ကြီးဌာနအနေနဲ့ငွေတိုက်စာချုပ်များရောင်းချတဲ့ကိစ္စတွေအာဏာရှင်စနစ်အဆုံးသတ်ရေးအင်အားမြေကွက်များရောင်းချမှုကနေတလုံးတက်ခဲတဲ့ရောင်းဝယ်စုစုပေါင်းအမေရိကန်ဒေါ်လာတန်တရာရရှိပြီးဖြစ်ကြောင်းပြောကြားခဲ့ပါတယ်ဒါ့အပြင်ယခုချိန်ဟာတော်လှန်ရေးအတွက်အရေးကြီးဆုံးအချိန်ရောက်ရှိနေပြီဖြစ်လို့အရင်ကရှိခဲ့တဲ့စိတ်ပိုက်ဖြစ်မှုမျိုးနဲ့ပန်းထိုင်ရောက်တဲ့အထိလက်တွဲရှေ့ဆက်သွားကြဖို့မြစ်တာရက်ခံတယ်လို့ပြောကြားခဲ့ပါတယ်။နိုင်ငံရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကလည်းအာဆီယံနိုင်ငံတွေ၊အိန္ဒိယနိုင်ငံတွေနဲ့အနောက်နိုင်ငံတွေကြားအမျိုးသားညီညွတ်ရေးအစိုးရရဲ့လက်ရှိဆက်ဆံရေးပူးပေါင်းဆောင်ရွက်ရေးတန်တမာရေးရာကိစ္စရပ်တွေကိုရှင်းလင်းတင်ပြခဲ့ပါတယ်။ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ကပြည်သူ့ခုခံစီရဲ့လက်ရှိအခြေအနေတော်လှန်စစ်အတွက်ပြင်ဆင်နေမှုတွေမာမိတ်ဤအဝေးတွေနဲ့ပူးပေါင်းဆောင်ရွက်နေမှုတွေကိုပြည့်ပြည့်စုံစုံရှင်းလင်းတင်ပြခဲ့ပါတယ်။အဲဒီနောက်မှာတော့တက်ရောက်လာကြသူတွေကသိရှိလိုတာတွေကိုမေးမြန်းကြပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးတွေကရင်းရင်းနှီးနှီးပုတ်ပွက်လဲလဲဖြေကြားပေးခဲ့ကြပါတယ်။ဒီကနေ့ကတော့ဒီများလည်းပဲ Radio NUG ရဲ့အစည်းအဝေးတွေကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတို16မီတာစက္ကန့်တသမဂွန်ဂိုမီဂါဟတ်ဇ်ညပိုင်း၈နာရီခွဲမှာလိုင်းတို25မီတာ17တသမ6လေးမီဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖန်ယူနားဆင်နိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျမ်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်အမျိုးသားညီညွတ်ရေးအစိုးရရဲ့စက်တွေရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ် San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့
Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရပါ